32မြောက်ရှင်လေးလုံးဒီမိုကရေစီအရေးတော်ပုံနဲ့အထိမ်းအမှတ်အဖြစ်ဩဂုတ်လ10ရက်နေ့ကရန်ကုန်မြို့မဟာဗန်နုလပန်းချံရှိမှာပြုလုပ်ခဲ့ပါတယ်။ COVID-19အခမ်းအနားဖြင့်ပြုလုပ်ခဲ့ခြင်းမရှိပဲရှင်လေးလုံးအရေးတော်ပုံမှာကြာဆုံးခဲ့တဲ့ရဟန်းရှင်လူပြည်သူအပေါင်းကိုအောင်မြင့်တဲ့တရုတ်ဖော်မှုတွေသာပြုလုပ်ခဲ့ပြီးပြည်သူတွေကမိမိတို့အစီအစဉ်နဲ့လာရောက်အလေးပြုတာလွမ်းသူပန်းခွေချပန်းစည်းချတာတွေပြုလုပ်ခဲ့ပါတယ်။ မဟာဗန်နူလာပန်းချံအတွင်အခမ်းအနားပြုလုပ်ကျင်းပခဲ့ပေမဲ့အခုနှစ်မှာတော့ရှေးလေးလုံးဒီမိုကရေစီအရေးတော်ပုံနှင့်ဆိုင်းပုတ်ကြီးတွေခေါတောင်းအလံတွေကိုသာရန်ကုန်မြို့တော်ခမ်းမရှိနေမဟာဗန်နူလာပန်းချံအတွင်စိုက်ထူခဲ့တယ်လို့သိရပါတယ်။